さ、こういうのを言うね、そのおしゃなわけないね。だこれや、お冗談おなおり。အခု Alex မင်္ဂလာပါတဲ့ညီမကလက်ရှိမှာ content writer တယောက်ပါတဲ့ creative idea အသက်ဆန်းနေအများထောင်းနိုင်ဖို့ဘာတွေလေ့လာရမလဲပြောပြပါရှင်ဆိုတော့ဒီမှာကိုယ်လို you နေရဆိုလို့ရှင်တော့ဖြစ်နိုင်တယ်ဒါကိုရီးယားဟိုဂျိုသားအုံတော့လေးဘာမှမသိဘူးကောနက်ပေါ်လာတာအာဆိုလို့ကျွန်တော်ကအဓိကတော့လေဟိုကျွန်တော်တို့ဒီခင်မှာမဟုတ်ဘူးအာကျွန်တော် senior စေပေါ့နော်သူတို့ပြောတဲ့ဟာကိုကျွန်တော်ကြားရတာလွန်ခဲ့တဲ့70 70နှစ်ကလွန်ခဲ့တဲ့အနှစ်20အနှစ်30လောက်က agency စေကျွန်တော်ကဘာလုပ်လို့ရှိလဲဆိုတော့ဟုတ်啊ជីជីជីကျွန်တော်အခုဟို Emily ရင် Perry တို့ပါတော့ညာတို့อ่ะလေတင်လားဟိုဟို pitch time win เนี่ย AE လေးပေါ့เนาะ pitch time win เนี่ย AM လေးပေါ့လေအဲအဲ့လိုဟာမျိုးอ่ะတကယ်အပြင်မှာလည်းရှိမနေဘူးရဲ့ဆိုတော့ကျွန်တော်ကတော့ဘာကိုအကြံပေးခြင်းလဲဆိုတော့အဲ့ Madman ဆိုရဲတကယ်ဒီမှာဟိုအယူတွေ Madman ဆိုတာသူကဟို agency creative director တယောက်ရဲ့အကြောင်းကိုရိုက်ထားတဲ့ videoအရင်လာအရင်မှကျွန်တော်ငိုးငယ်လေးတွေကသဘောရမ်းကြတာအဲ့တော့ Madman ဆိုတဲ့အဇာတ်ကားကိုကြည့်ပါအဲ့တော့အဲ့ဒီအဲ့ဒီထဲမှာအဲ့ Dawn ကိုသွားတော့ကြာကျွန်တော်2030လောက်ကကြည့်ပါကျွန်တော်ဆယ်နှစ်ပြီးတော့ကြည့်ဘူးလား2030လောက်ကကြည့်ဝင်တူတယ်အဲ့ဒီက Dawn Draper သွားမိုက်တယ်ဆိုတော့ Madman ကိုကြည့်ကြည့်အဲ့တော့သူတို့ထဲမှာဆိုလို့ရှိရင်ညာသူကဘာလို့ ਆ လဲဆိုတော့သူတို့ဆို reference ဆိုတာရေးရှိရယ်စာအုပ်ကြီးရေးရှိရယ်အဲ့တော့ကျွန်တော်တို့ဒီမှာဆို case study လို့ခေါ်မှာပေါ့လေနော်အဲ့တော့reference မှာသူက blue color နဲ့ blue color နဲ့ဆက်ပြီးသုံးရမှာလဲပြီးလို့ရှိရင် blue မျိုး trend တွေကဘာကြောင့်ဖြစ်လာလဲဆိုတော့ဟာမျိုးကြီးအများကြီးရှိရဲ့အဲ့တော့အဲ့ concept တွေအကုန်လုံးသူကစောင်းတယ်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 ရထည့်ရတာအဲ့တော့ကျွန်တော်တို့ကတော့ဒီမှာလဲဖာအကြံပေးခြင်းလဲဆိုတော့ကျွန်တော် case study များများလေ့လာပါကြော်ညာများများကြည့် case study များများလေ့လာပြီးလို့ရှိရင်လူတွေရှိနေတဲ့ group တွေများများဝင် comment တွေများများဖတ် right အဲ့တော့ပြောရဆိုလို့ရှိရင် idea အစ်စ်အစမ်းဆိုတာကဟိုကျွန်တော်အနေနဲ့ရတာဗာမြင်လဲဆိုတော့လေ idea ဆိုတာက it's repeated ya ထက်နေရ right ဆိုတော့ထက်နေရဆိုတော့ဟိုဒါပေမဲ့တခုရှိတာကမြန်မာပြည်မှာတခါမှမလုပ်ဘူးလို့ရှိရင်မြန်မာပြည်အတွက်အစ်စ်ပဲ right ဟိုမှာအင်္ဂလန်က idea တခုအရန်သဘောကြတယ်အဲ့တော့မြန်မာနိုင်ငံမှာအဲ့ idea တခါမလုပ်ဘူးဆိုလို့ရှိရင်အဲ့ဟာကိုမြန်မာ culture နဲ့ကျွန်တော်အင်္ဂလန်က idea ကို reference inspiration ယူလို့ရတယ်အဲ့ဒီဟာကိုယူလာပြီးတော့မှကျွန်တော်ရဲ့မြန်မာပြည်က culture နဲ့ဘယ်လိုမျိုး fit and လုပ်ပြီးတော့မှ content လုပ်ကြမလဲဆိုတဲ့ပုံစံမျိုးကိုကျွန်တော်တို့က art director တွေကနေစဉ်းစားကြပါတယ် creative director ဆို art director ဆိုကနေယူစဉ်းစားကြပါတယ်အဲ့တော့ကျွန်တော်တို့အဲ့လိုမျိုး case study ကနာနာဖက်ကျွန်တော်ဆိုလည်းခြေလုံးကျွန်တော်တို့ထိုင်းရကြွညာလေထိုင်းကြည့်နေရဟိုညညဘက်ပြင်းလာလို့ရှိတယ်တင်လားကြွညာထိုင်းကြည့်ရကျွန်တော်အားနေဟိုရုပ်ရှင်တော်အဲ့လောက်မကြည့်ဖြစ်ဘူးပဲကြွကြွညာပို့ကြည့်ရဆိုတော့ကြောက်လေကြွညာများကြည့်ပြီးလို့ရှိရင်ကျွန်တော်ရဲ့ group စီတွေရဲ့ comment တွေကိုများများဖတ်ပြီးတော့ group စီတွေရဲ့ comment တွေလောက်ဟိုကျွန်တော်ပြောရင် gossip ဆိုဘာလို့ညာတို့ဟိုဖြစ်နေရပါတော့ဆိုတော့ကြတော့ကျွန်တော်ကအဲ့ဒီဟာတွေဟိုလိုက်ကြည့်ရလိုက်ကြည့်တော့ကြတော့ကျောင်းနေနေကဟိုလူတွေကဘာကိုကြိုက်နေလဲဒီမှာဘာကိုတဲချီကြိုက်နေလဲဘယ်လိုပုံမှာ attention တွေရှိနေရလဲဆိုတော့ဟောမြင်ရတာဆိုတော့အဲ့ဒီဟာကိုကျွန်တော်ဆွဲယူပြီးတော့မှဒီဘက်ကျွန်တော်တို့ရဲ့ client တွေဘောကိုဘယ်လိုမျိုးလုပ်လို့ရလဲဆိုတဲ့ဟာလေးကဟိုကျွန်တော်တို့ဆက်ပြီးတော့စဉ်းစားလို့ရတယ်ပေါ့နော်ဆက်စပ်ပြောသလိုဒီအကြောင်းအရာကကျွန်တော်ကတခြားသောနိုင်ငံတွေမှာကဖြစ်ပြီးသားတော်တော်များတယ်အဲ့တော့တနိုင်တကပါလုံးမှာ168နိုင်ငံလားမသိဘူးရှိရဆိုတော့ကျွန်တော်တခုမဟုတ်တခုမှဖြစ်ပြီးသားအဲ့တော့အဲ့ဒီဟာကိုကျွန်တော်က case study ယူတယ်ပြီးတော့ကျွန်တော်ရဲ့အကြောင်းအရာကိုကျွန်တော်ရဲ့ culture နဲ့ကျွန်တော်ပြန်ကြည့်တယ်ဘယ်လိုပေါင်းလို့ရလဲအဲ့တော့အဲ့ဒါကိုကျွန်တော်ပြန်စဉ်းစားတယ်အဲ့တော့အဲ့လိုမျိုးပုံစံမျိုးနဲ့ကျွန်တော်တို့သွားလေ့ရှိပါတယ်